ဒီလိုမျိုးခေါင mm ်းစည်းခွင်းလေးကိုထိုးပြပေးပါမယ်။ဝိတ်ကော် τον ချီကိုသုံးထားပြီးတော့အစိုက်က 3mm ကိုသုံးပြီးတော့ထိုးထားပါတယ်။တကယ်လို့ကိုကတခြားအစိုက်ကိုသုံးပြီးထိုးချင်ရင်လည်းအဆင်ပြေပါပါတယ်။ဒါမှမဟုတ်အုံးဆုံးခွင်းလေးလုပ်ပါမယ်။ ထို me, we, li li eu, we, mean, you, းထုံးမဲ့ခေါင်းစည်းကွင်းထဲမှာတိုင်တူလေးလိုက်ထိုးပါမယ်။ဒီမှာအက်ကလေးခေါင်းစည်းကွင်းထဲမှာအက်ကလေးထည့်လိုက်မယ်။ပြီးရင်ဒီခွင်းလေးကိုလက်ဆွဲပါ။ပရမအုံးဆုံးဖွမီတစ်ချက်ညစ်မယ်။ဒီမှာရှိနေတဲ့ခြీစာအတူလေးကိုခေါင်းစည်းကွင်းနဲ့ကတ်ထည့်ပြီးတော့ထိုးသွားပါမယ်။ခြీစာတင်းတာပါ။ခွင်းထဲမှာအထည့်မယ်၊ခြీဆွဲမယ်။နှစ်ပင်ကိုထုတ်လိုက်ပါမယ်။တိုင်တူတိုင်ရပါပြီ။ အရည်ဆက uh, uh, ်ထို ang, းမဲ့အထက်ချီဆွဲနှစ်ပင်ကိုထုပ်ကရက်ပောက်ထက်ဒီကရက်ထက်မှာလည်းအထက်ချီဆွဲနှစ်ပင်ကိုထုပ်အထက်ချီဆွဲဒီနှစ်ပင်ကိုထုပ်တပတ်လုံးတိုင်တူတွေပြစ်အောင်ဆက်ထိုးသွားပေးပါတပတ်လုံး တိုင်တူလေးပြည့်သွားပြီဆိုရင်ပရမအောင်ဆုံးထိုးခဲ့တဲ့တိုင်တူရဲ့ဖုံးပြီးပောက်တဲ့မှာအတ်ထဲပါဒီခြီစားအောင်မဖြတ်ဘဲနဲ့ဒိုင်းနှုတ်လိုက်ပါပြီးရင်ကိုယ်ချိမ့်မဲ့အရာကိုယူလာပြီးတော့အဲ့ရောင်လေးကိုတိုင်လေးထည့်လိုက်မယ်ပြီးတော့ဒီခြီစားလေးကိုလုံးမုံးလေးဆွဲထုတ်ပါရှက်ကောပုံစံထိုးมาပါ ဒီအရှ ì, ေ့အချီးပင်အခုချင်းထားတ uh ဲ့အရာလေးကိုနောက်ကိုဆက်ထုပ်ပါမယ်။ဩညိလေး။ဩပ ినా ညိ။ပြီပြီဆိုရင်ဖွမီ၃ချက်ချက်ပါမယ်။ ကိုချင်းခဲရဲ့ဒီအရောင်လေးကိုဒီတဲမှာတခါလေးကတ်ပြီးတော့ထိုးသွားပါ။ခြိစာသိမ့်တာပါ။ဒီအဖြူလေးကိုတော့ဒီတိုင်းအရှည်လေးကိုဒီတိုင်းထားခဲ့ပါ။ဖုတ်မီတစ်ချက်နှစ်ချက်သုံးချက်ပြီးရင်အဲ့ဒီအပောက်ထဲမှာတိုင်ရှင်းတိုင်ထိုးပါမယ်။တည်းရင်းအဲ့ဒီခုနကအောင်ကထဲခဲ့တဲ့အပောက်ထဲမှာအပြံထဲမယ်။ခြိဆွဲရှေ့ရနှစ်ပင်ကိုတခါထုံ နောက်နှစ်ပင်ကိုတခါထုတ်ပြီးရင်နောက်ကြက်အပေါက်ထဲမှာတပေါက်ထဲကိုတိုင်ရှီနှစ်တိုင်ထိုးပါမယ်တྱི་ရင်အ aya ဖုံးမိထဲမှာအထဲချီဆွဲနှစ်ပင်ထုတ်မယ်နောက်နှစ်ပင်ကိုတခါထုတ်တྱི་ပြန်ရင်မြင်အဲ့ဒီအပေါက်ထဲမှာပဲနောက်တစ်တိုင်ဆက်ထိုးမယ်အထဲချီဆွဲနှစ်ပင်ထုတ် နောက်နှစ်ပင်ကိုတခါထုတ်တပောက်ကိုတိုင်ရှီနှစ်တိုင်နှုံးထိုးมาပါတင်းရင်းရင်နောက်ကြက်အပေါက်ထဲมาအက်ထဲချီဆွဲနှစ်ပင်ချင်းထုတ်မြဲဒါဆိုရင်တိုင်ရှီတစ်တိုင်ရပြီအဲ့ဒီအပေါက်ထဲมาវិញနောက်တစ်တိုင်ထပ်ထုတ်မြဲတင်းရင်းရင်အက်ထဲချီဆွဲနှစ်ပင်ထုတ်နောက်နှစ်ပင်တစ်ခါထုတ်နောက်ကြက်အပေါက်ထဲมาနှစ်တိုင်ထိုးမြဲတင်းရင်းရင်အက်ထဲချီဆွဲ နှပင်းထုပ်နှပင်းထုပ်အိတ်ပောက်ထဲမှာပဲတိုင်ရှည်တိုင်ဆက်ထိုးပါဒီပောက်တစ်ချောင်းနဲ့တိုင်ရှည်တွေဆက်ထိုးထားပေးပါဒီနောက်ဆုံးနေရာထည့်ရောက်အောင်ဆက်ထိုးရပါမယ်ဒီပောက်နှစ်ချောင်းနဲ့တိုင်ရှည်တွေတစ်ပတ်လုံးပြည့်သွားပြီဆိုရင်ပမာအုံးဆုံးထိုးခဲ့တဲ့ဒီဖုန်မီလေးထဲမှာဖုန်မီသုံးချောင်းထိတ်ဆုံးပောက်ထဲမှာရှက်ကိုထိုးပါမယ် ฉียางเปลี่ยนชิ้งใหม่ดิฉีซาเลียวหล่นไหลบาครู่ละรอบก็ฉียางเปลี่ยนซ้วยใหม่ประมาณอุ้งซงอปอกเทมอัดเท่ฉีซวยพี่เองดิชิยาฉีเลียวนอกโกซ้วยถုတ်ภุมี3แจเปลี่ยนจิใหม่ดิฉียางเลียวหล่นเก็บบาภุมี3แจจิใหม่1 2 3ไอ้อปอกเทมต่ายชิตรายเปลี่ยนถุงใหม่ တင်းရင်ရင်အထက်ချီဆွဲနှစ်ပင်ချင်းထုပ်နောက်ကြက်ရဲ့အပေါက်သေးမှလည်းဒီပေါက်သေးကိုတိုင်စီနှစ်တိုင်ထိုးမယ်တင်းရင်ရင်အထက်ချီဆွဲနှစ်ပင်ထုပ်နှစ်ပင်ထုပ်အဲ့ပေါက်သေးမှပဲနောက်တိုင်ဆက်ထိုးမယ်တင်းရင်ရင်အထက်ချီဆွဲနှစ်ပင်ထုပ် နောက်နှစ်ပင်ထုတ်နောက်ကြက် యా ပေါက်ထဲမှာလေးတိုင်ထိုးမယ်တိုင်အိုက်ပေါက်ထဲမှာပဲနောက်တိုင်ဆက်ထိုးမယ်နှစ်တိုင်နောက်ကြက် యా ပေါက်ထဲမှာလေးတိုင်ထိုးပါမင်းတိုင်ပြီးပြီးအိုက်ထဲမှာပဲနောက်တိုင်ဆက်ထိုးမယ်နှစ်တိုင်ဒီဘောက်ကိုတစ်ချတ်နဲ့ တပောက်ကိုနှစ်တိုင်နဲ့ဆက်ပြီးတော့ထိုးသွားပေးပါတပောက်စီမှာတိုင်ရှည်နှစ်တိုင်စီဆက်ထိုးပါဒီအစုံထီရောက်အောင်ဆက်ထိုးသွားပေးပါတပောက်ကိုတိုင်ရှည်နဲ့ချက်နဲ့ထိုးလာတာအစုံထီရောက်ပြီဆိုရင်အလျောင်ချင်းပြီးတော့ရှက်ကုန်နဲ့ဆက်ပါမယ်ပထမအစုံထုံးခဲ့တဲ့ဒီဖွတ်ပြီးတုံးချက်ရဲ့ထိတ်စုံအပေါက်လေးထဲမှာအထည့်မယ် ပြီးရင်ခြစ်ဆွဲမယ်ဒီရှင်းရခြစ်လေးကိုအနောက်ကိုဆက်ထုပ်ပါမယ်ခြစ်စာဖြတ်ပြီးရင်ပြချမခြစ်စာတိမူဒီတိုင်းချန်ခဲ့ပါဖုန်မှုီးသုံးချက်ကြည့်မယ်၁2 3ပြီးရင်အောက်ကတပောက်ကိုကြောနောက်ကည့်ရဒုတိယပောက်ထဲမှအတ်ထည့်ပြီးတော့တိုင်တူထိုးပါမယ်ခြစ်ဆွဲ နှပင်းကိုဆွဲထုတ်ဖွမီးသုံးချက်ပြောင်းခြင်းပဲတင်းနေတော့အောက်ကတပောက်ကိုကျော်ဒီပေါက်ထဲမှာတိုင်တို့သွထုတ်မယ်ခရရပောက်ကိုကျော်မယ်ဒီပေါက်ထဲမှာအထက်ချီဆွဲနှပင်းထုတ်ခုနလိုပဲဖွမီးသုံးချက်ပြောင်းခြင်းတပောက်ကိုကျော်အဲနောက်ခရရပေါက်ထဲမှာတိုင်တို့ထိုးမယ်ဖွမီး သုံ uhm, းခ bo ျက်ပြန်ကြည့်တပောက်ကြကရက်ပောက်ထဲမှာတိုင်တူထိုးဖွမီသုံးချက်တင်းနေသုံးတပောက်ကြကရက်ပောက်ထဲမှာတိုင်တူထိုးဒီပက်လုံးဖွမီသုံးချက်တပောက်ကြပြီးတော့တိုင်တူဖွမီသုံးချက်တိုင်တူနဲ့ဆက်ပြီးတော့ထိုးသွားပေးရမှာပါ နေ Now, so, ာက်ဆု way, but, uh, ong, le, uh, ံ ma, းထီထ uh, ုတ်ပြီးသွားပြီဆိုရင်ပထမဆုံးထုတ်ခဲ့တဲ့အပေါက်သေးမှာတိုင်တူသွားထုတ်မယ်အထဲခြစ်စဲတိုင်တူထူခြစ်စားဖြတ်ဖို့ရန်အတွက်ဖုန်ီးတစ်ချက်ညစ်မယ်ခြစ်စားဖြတ်ပါလေပြီးရင်ဒီမှာရှိနေတဲ့ခြစ်စားနှစ်စအုပ်တင့်ပြပါမယ် အစအသိန်းနဲ့အလီတွေမှာထဲထက်ပြီးတော့ဒီဟာလေးတွေကိုဒီဈားလေးတွေမှာလိုက်ထိုးထဲပါမယ် ဒီတဲမှာပဲခက်ရှိရှိလေးရအောင်ဆက်ထိုးသေးပြီးတော့သိမ့်သွားပေးရမှာပါပြီးရင်ခြీစားလေးကိုဖြတ်လိုက်ပါဒါဆိုရင်လို့ခေါင်းစီချိုးလေးရပါပြီ